မေကတော့ခုစီနေကျွန်တော်သားတိုင်းမှာလည်းငယ်သားသမီးတွေအငယ်ဆုံးဆိုတော့ကလေးလူပဲအဲ့ဒါကလည်း58နှစ်ပြည့်တော့ပေါ့နော်ကျွန်တော်ကလည်းအဲ့ဒါအမေကကလေးလူပဲကျွန်တော်ဆက်တယ်ဒီလူပွဲရတော့ဆရာတော်ဆွဲဆုံးကျောင်းပါပေါ့နော်ဆွဲဆုံးကျောင်းဆရာတော်ဦးဓမ္မပါရပြရကနေပြီးတော့မှဒါအသက်90 95နှစ်မြောက်တန်ဃာတော်တွေ19ချိန်မြောက်အဲ့လိုဟိုစမ်းစီဦးထုံးကတူတာပေါ့ကျွန်တော်ကလည်းဒီရောက်လာရတာဆရာတော်ကြီးကလည်းအကြေပါလို့ပြတာပေါ့နော်ဆရာဒီနေ့ကတရက်ဆက်နေကျွန်တော်အမေမွေးနေ့ဖြစ်တယ်အမေ90နှစ်ပြည့်မွေးနေ့ဖြစ်တဲ့အတွက်အပတ်စံမှာပတ်စံသုံးနေ့လာလို့ရနေလူတန်းပြတော့တာပေါ့ရေးသက်ချပြတော့တာအဲ့လိုတိုက်ဆိုင်တဲ့အတွက်ပေါ့နော်ဆရာတို့ကြီးကလည်းအဲသူဆရာတို့ကြီးဦးစီးပြီးတော့ပေါ့နော်ဒီကြောင့်မှာအဲ95နှစ်မြောက်အထက်ဆရာတို့ကြီးတွေလူတဲ့အချိန်ကျွန်တော်လည်းမွေးနေ့ပေါ့90နှစ်မွေးနေ့အဲနေ့တိုက်ဆိုင်တော့တဲ့အချိန်ဆိုတော့ဒီနေ့လည်းအဲမြေတားခါတော်နေပေါ့နော်အဲဒီတက်တဲ့ဆက်နဲ့လာပြနေလေဖြစ်တဲ့တွေ့ဆံမှုလို့ကျွန်တော်ကသူ့ဘောတာပို့ပြီးလို့ပြည်ကြည့်ဖြစ်ရတယ်အမှတ်တရလည်းဖြစ်ရတာပေါ့ဆက်မိတ်ကောင်လည်းအမေရဲ့စက်မိတ်ကောင်ထားဟိုလူလူသီးမရှိဘောဘာဖြစ်လဲအဲ့လိုပေါ့သူစီဟိုနတ်လက်တယောက်ထားတယ်နတ်ကလည်းဟိုဆွေမျိုးလိုဖြစ်နေပြီဆိုတော့အဲမိကိုတော်တော်ကူးဆိုင်တယ်ဘူးတို့ကလည်းကူးဆိုင်တဲ့စကားပြောပြီးအမေနဲ့အမေစိတ်ပြောင်းထားတဲ့အတွက်ပြည်ရမယ်အဲ့လိုပေါ့ဒီလိုဆွေနေပဲနေရပါဘူးလူစားတော့မရှိပါဘူး။ဟိုအမိကတော့အဲ့လိုဟိုပြီးခဲ့တဲ့နှစ်တည်းဆိုလို့ရှိရင်ပတ်စံတွေကြောတော့ဘူးလဲပတ်စံတွေရှိလောက်ပြီးစုကြောလာ။မေယာပတ်စံကတော့ဂျင်းနဲ့နေတယ်။အဲ့ဒါကပြန်တွဲဦးမယ်ကြာ။အမိကတော့ခုစီနေကျွန်တော်သားတိုင်းမှာလည်းငယ်သားသမီးတွေငယ်တုန်းဆိုတော့ကလေးလူပဲ။အဲ့ဒါကလည်း58နှစ်ပြည့်တော့ပေါ့နော်ကျွန်တော်ကလည်းအဲ့ဒါအမိကကလေးလူပဲကျွန်တော်ဆက်တယ်။တာလီလို့ခုချိန်ဒီဆုံးမနေတာပဲအများကြီးအဲ့ဒါဝိုင်းလေဝိုင်းပြီးပဲဒီပူလီပြီးရှောင်းအဲဆိုပင်လေဘာလို့ငါသားဘာလို့ပင်လာလဲအဲလဲလို့ပြောနော်အဲလို့စားတော့လည်းမမှန်ပြောတယ်အိတ်ချင်မှလည်းပြောတယ်အဲ့လိုပြောအဲပေတော့ပေလာလာမျိုးအကြောင်းကြားပြီးမှသွားတာဟုတ်ပြန်လာတော့ပြန်ရပြီလေပြောရတာဟုတ်အဲ့တော့ဟိုအမြဲကူးစင်ကလေးလို့အဲ့တော့ကျွန်တော်အိမ်ပြန်ရအောင်နော်ပြမသားတခါလေးလူကြီးဖြစ်နေပြီပဲအိမ်မှာရအောင်ကလေးပဲပေါ့နော်အဲ့လိုပြောကျွန်တော်ရံစားတယ်ကျွန်တော်ကမော်တော်9ရောက်ရှိတာကို9ရောက်ရှိတော့ကျွန်တော်အမအကြီးဆုံးနဲ့အကူကြီးဆုံးမမေ့ကြပါဘူး။အဖေကမေ့ကြတာ။မေ့ကြပါဘူး။ကျွန်တော်တို့ကတည်းကအကူအလက်နဲ့အမအလက်နဲ့ကျွန်တော်လည်းရောက်မှာမူရဲ့။ပြောရရင်ကျွန်တော်အဖေနဲ့မေရရန်တော်ကြီးလေးပါသမီးလေးပေါ့မလေး။သူကအဖေကပို့ပြီးတော့ပါသမီးလေးကိုလိုလိုက်တယ်။အမေကတော့အိမ်မှာကတော့ဟိုဘယ်လိုပြောလဲ။ဟိုကတော့ဟိုအမေကတော့အိမ်မှာချက်ပြုတ်ဟိုစီးလေးစီးလေးကတော့အဖေကတော့စီးပွားရှာတယ်။အမေကတော့အိမ်မှာပါသမီးလေးနဲ့လူတွေကတော့အမေကတော့ဟိုသူကကြိုက်တာမကြိုက်ဘူးအလိုမျိုးသူကအဲ့လိုပြောတယ်အလိုတော့လိုက်တယ်ဒါပေမဲ့တိတ်အလိုမလားအဖေကတအားလိုလိုက်တယ်အဖေကတော့သာသမီကြီးကိုလူတန်းစီနေတာထားတယ်ပြီးတော့သူကသူ့ကမှာပေါ်ရပစ္စည်းပေါ်ပေါ်ရပစ္စည်းကဥမာပြီးကက်ဆက်တို့ဗီဒီယိုတို့ပေါ့နော်အဲပြီးတော့ကားတို့ပေါ့အဲ့လိုအသုံးဆောင်ပစ္စည်းတွေအကုန်ဝယ်ပြီးတယ်အကုန်ဝယ်ပြီးတယ်အဲဟိုပြောပြောလဲနေတတ်တယ်အဖေကတော့နောက်မှကျတော့တိတ်တက်တက်ပြောမယ်ပြီးကအရန်တော်တဲ့လူတော်တို့ပြောလို့ရတယ်ကျွန်တော်တို့လည်းစာတွေဖတ်ထိုင်တယ်အဖေကလည်းစာတွေဖတ်တယ်ပြီးစာတွေဖတ်ခံပြီးတော့ဘလို့သူကအညာသားပေါ့သူကသူတော်တော်သားလို့ပြောရပြရတယ်မအားတော်သားတွေကမြို့တက်လာပြီးတော့မြို့မှာဘယ်သူတွေချမ်းသာလဲဘာကြောင့်ချမ်းသာလဲဆိုတဲ့အကြောင်းရှာပူတယ်အဲ့တော့အဖေပြောနေကြစကားရှိတယ်ကျွန်တော်တို့လည်းတရုတ်လူရှာကလားလူစုဗမာလူမပြုံးနဲ့ဆိုပြီးတော့အများတန်းပြောတဲ့စကားရှိတယ်အဲ့ဒါတော့ကျွန်တော်တို့အမှတ်တရတွေပေါ့နော်အပြေအဲ့လိုပြီးတော့စကားပြောကောင်းတယ်အပြေကပုံပြောလဲကောင်းတယ်ပြီးတော့အဲ့လိုပေါ့အမှုပညာနဲ့ပတ်သက်တာမှလည်းအပြေကအားလုံးပွဲဆိုလဲကြိုက်ယူရှိဆိုလဲကြိုက်အဲ့တော့အိမ်မှာတိတ်ရီကော်ဒါကိုပေါ်လဲဖြစ်ဆိုတဲ့တိတ်ရီကော်ဒါကြီးနဲ့ကျွန်တော်တို့ကဗုဒ္ဓဝင်တွေကိုနားထောင်ရအောင်နားယူရအောင်ပေါ့နော်အဲ့လိုပေါ့ကျွန်တော်တို့ခါသားဆိုတဲ့တက်စီတက်ဆန်တော့တိတ်ရီကော်ဒါကြီးနဲ့နားထောင်နေပြီးတော့ဟိုဓမ္မကတိကဥလာသိင်းတွေပေါ့တော့ဒီမှာကျေးဇူးများဆရာတော်တို့ပြီးတော့ဒါပြန်နားယူပါပြီဒါအဲကျွန်တော်တို့အတွက်ကဘာတွေဖြစ်လာလဲဆိုအတိအလိမ်ပါလေအဲ့ချိန်တည်းကဒါမိဘတွေကြည့်ကြည့်ဆောင်တွေ့ဝခဲ့တာပေါ့နော်အဲအဲ့လိုယူပေါ့အဲ့ဒါတော့အကျဉ်းပေါ့အမေကအခုဟိုအဲကုသသမီးအဲ့လိုပေါ့နော်ကုသဆောင်တယောက်ဖြစ်တော့လေပျော်တာပေါ့ပျော်ပြီးတော့အမေတော့တိတ်ကြွတော့ပေါ့ပါတော့မရှိဘူးဒါပေမဲ့အခုချိန်မှာအခုအကယ်ဒမီဒီဟို6ခုကြားထားလို့ဆိုတော့သူကအကယ်ဒမီ6ခုပါဆိုကြွားဝါလည်းမရှိဘူးအဲ့လိုပြောပဲအမေကပုံမှန်ပဲနဲ့ကျွန်တော်ကိုယ်လည်းအဲ့လိုလိုတာသဘောကျပါတယ်အမေကမလိုက်ဘူးကျွန်တော်မင်းသားဆက်ပြီးတော့ကျွန်တော်အခုအလက်တော့ကျွန်တော်နောက်လိုက်တယ်ပြီးတော့အမေကအမေတို့ကတူတော့ဥပပေါ့
ကျွန်တော်တို့အကူရီးယားပို့ထုတ်လို့သူလို့ပြီးတာပေါ့အကူရီးယားထုတ်လို့တဲ့အခါမှာနေရီကြီးထွက်ရတယ်ဥမာငါပလီကြီးထွက်ရတယ်ဆိုတော့အမေတို့ငါပလီတော့အဲ့လိုသက်သက်လိုက်တာပေါ့ပျော်ပျော်ပေါ့ဒါအလုပ်နဲ့သူတို့မလိုက်တော့သက်သက်လိုက်တာပေါ့အဲ့လိုအနေထားမျိုးတော့လိုက်ဖူးတယ်အော်ဒီဟာကတော့ကျွန်တော်ကငယ်လေးတည်းကပေါ့နော်အဲ့လိုတရားပြမှတ်ဒီတရားပြမှတ်ဒီပေါ့နော်ဘုရားတရားတန်ခါကိုလက်ဦး
ော့မြို့ဟာတွေကိုလည်းအဲ့လိုအခြေနဲ့လုပ်ကျွေးရမယ်ဆိုတာကိုလည်းအဲဟိုငွေတွေကတည်ထားခဲ့တယ်ငွေတွေကတည်ထားခဲ့ပြီးတော့အဲ့လိုသိရွေရလာတဲ့အခါမှာလည်းအခုဆိုအခုတော့အခုတော့59တပီတော့ဗောနော်အမေတို့ဆိုအခု90နှစ်ဆိုတော့ဒီလိုအချိန်မှာသူတို့တွေကအစီပွားရေးမှလည်းမလုပ်နိုင်တော့ဘူးနော်သူတို့ကဘယ်သူမှလည်းစကားလိုက်ပြောလို့မရတော့တော့တော့အဲဒီလိုဟိုရှောက်သွားတယ်ရှောက်မသွားနိုင်တော့ဆိုတော့သူတို့နောက်ကိုရီးယားသွားတယ်သူတို့ပြောနေတဲ့စကားလေးနားထောင်ပြရတယ်ကိုကအပြန်ဘူးတာလေးဖြစ်နေတဲ့အားလေးတွေအဲပျော်စရာလေးပြောလို့ပြရတယ်ပြီးတော့အဲ့လိုသူတို့ကအဲသူတို့လူချင်းဟာကိုလှူဖို့တန်းဖို့ပေါ့နော်အဲအမီတို့ကတော့အချိန်မှာဘာမှမလိုအပ်တော့ဘူးလှူဖို့တန်းဖို့ငွေလိုအပ်မယ်အဲ့ဒါပါပဲငွေလိုအပ်မယ်ကိုရောတော့ဘယ်တော့သွားဖို့အမီအတွက်အပြည့်အတွက်ပေါ့ဒီစီဇန်လည်းပြီးတော့အမိဟိုဆိုအဲခီးတခုကပြန်လာပြီဆိုလို့ရှိရင်သူတို့အတွက်ဟိုဘာရမို့အကုန်ဝယ်လာပြီလေအဲ့လိုဝယ်စားအင်ကြီးအဲအဲ့လိုမျိုးပေါ့အစားတောက်ပေါ့နော်အဲ့လိုဝယ်လာပြီလေအခုမိပဲကျွန်တော်အမိကိုအဲ့လိုဘယူးနဲ့ပြန်လာဆိုလို့ရှိရင်လည်းအဲ့လိုမျိုးတပတ်တီးလိုဘာတွေပေါ့ဆွေတာတွေများနေတယ်လည်းအဲ့လိုတပတ်တီးဘာတွေဝယ်လာပြီလေအစားတောက်တွေဝယ်လာပြီလေအဲ့လိုမျိုးပေါ့အဲပြီးတော့အကူကတခုစားလို့ရှိရင်အများဆုံးဥချလေးရှိတယ်အဲတခုစားမယ်ဆိုလို့ရှိရင်လည်းမိဘအများဆုံးတတိယလေးရှိတယ်အဲ့ကျူးကျင်မှုကြီးနဲ့အလိုလေးပေါ့နော်အဲ့ကြောင့်မလို့ဟိုငွေတော့လည်းမြင်ဘူးလူတွေကမိဘတွေကိုအဲ့လိုပြန်ပြီးတော့ order ဟိတက်ဆိုကားတာပါတယ်မကောင်းမှုဆိုလည်းတိကြတော့လေအဲ့အဲ့လိုမိဘတွေကအာကိုယ်မျက်စိရှိတွေမြင်ကြဘူးသူမူလာတဲ့ကိုတို့အဲ့လိုတည်တည်ချာချာပြည်သူပြောထောင်ခဲ့တယ်တည်တည်ချာချာကိုဒီရွယ်ရောက်တဲ့ချိန်ကိုသူတို့ကလူတစ်လုံးတစ်လုံးဖြစ်အောင်လူတန်းစီနေနေအောင်အဲ့အဲ့လိုမျိုးသူတို့ကစီစဉ်ထားခဲ့တယ်ပေါ့စီစဉ်ပြီးထားခဲ့တယ်ပေါ့နော်အဲ့တော့အခုတို့ကသူတို့ရဲ့ကျေးဇူးအများကြီးရှိတယ်အခုတို့ဒီလိုဘောမျိုးရောက်တော့လဲသူတို့ရဲ့ကျေးဇူးအများကြီးရှိတယ်မိဘဆိုတာသူတို့ကိုယ်ဝန်စားရှိပါပြီဆိုတဲ့ကအခုတို့ဖြတ်ချလို့ပြရတာပေါ့လေဖြတ်ချခြင်းနဲ့ဆိုလို့ရှိရင်မဖြတ်ချလေမဖြတ်ချခဲ့ဘူးဆိုတဲ့ဟိုကတော်ဝန်ကအခုတို့ကသူတို့ဘယ်လိုပြောမလဲကျေးဇူးကရှိတယ်ပေါ့နော်မိဘကျေးဇူးပြောရမယ်ဆိုတော့အဲ့လောက်ပါပဲနောက်မှအများကြီးပြောမလို့ကျွန်တော်ကတော့အမိတွေပဲဆိုတော့ညီပါလေဒီနေ့ကျွန်တော်မြေ90မိဘမူနီးရအတွက်မိ320တိုင်းအဲ့ကျန်ရမှာနဲ့အဲ့လိုလူကျင်နာလူတန်းကျင်နာတန်းပြီးတော့အဲအဲ့လိုပြောရရှိရင်ဒီပုံမှာနေနေပါသည်ဒီကျွန်တော်ဆက်တောင်းပြပါတယ်